ြည့်ပြည့်စုံတဲ့တနင်းလာမနဲ့ခင်းမြတ်တွေတနင်းသာရီအပတ်စဉ်ကောတောင်မြို့ရွှေစင်ရွက်ကွက်မှာလမ်းနဲ့ရေမြောင်းချွာမိမိအင်အားစီမံကိန်းထဲမှာပါဝင်နေတာကြောင့်အဲ့ဒီလမ်းနဲ့ရေမြောင်းတွေကိုပြုပြင်မဲ့ကိစ္စနဲ့ပတ်သက်ပြီးမဆုံးဖြတ်နိုင်လေးပဲဖြစ်နေတယ်လို့ရွှေစင်ရွက်ကွက်အုပ်ချုပ်ရေးမှူးကပြောပါတယ်ရွှေစင်ရွက်ကွက်မှာအင်ချီ600ခန်းရှိပြီးအကွက်မှတ်6တွေကလမ်းများနဲ့အင်ချို့ဟာအမိမြေစီမံကိန်းဧရိယာထဲမှာပါဝင်နေတယ်လို့သိရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးရွှေစင်ရွက်ကွက်အုပ်ချုပ်ရေးမှူးကအခုလိုဆိုပါတယ်ဟုတ်ကဲ့ဒါလမ်းတွေလုတ်ပစ်ချင်တက်တာလို့ရှိရလို့လုတ်ပစ်ချင်ဒါကြရီကမိမိနဲ့လက်ခံနေတဲ့ဟာဒီလိုကျွန်တော်တက်ကြတက်ကြပြင်းမယ်ဒါကတော့ကျွန်တော်မသိအောင်တကယ်တမ်းကဘုသူပိုင်လက်ဆိုတော့ကျွန်တော်မြင်နေတဲ့ကျွန်တော်တက်ကြပြင်းတယ်အဲ့ဒီလမ်းနဲ့ရေမြောင်းတွေကို2018 2019ဘာနာရေးနှစ်မှာပြင်ဖို့ရက်ွက်သူရက်ွက်သားတွေကတင်ပြမှုတွေရှိလာတာဖြစ်ပါတယ်ကောတောင်မြို့နယ်စီပင်သာရေးအဖွဲ့အမှုဆောင်ရာရှိကတော့ဒီခုလိုရှင်းပြပါတယ်ဒီလမ်းကြီးသူတို့စဉ်းစားမှာခုပိုင်လမ်းတာဒါမို့လဲမြန်မာပြည်သူတွေဆက်ဆံတဲ့လမ်းလက်ဒီရတဲ့ဆက်ရလမ်းဆိုလို့ဒီကျွန်တော်တို့ကဆောင်ရွက်ပြရမှာစီမံတာဝန်ရှိတယ်။ဘတ်ဂျက်အနေနဲ့ပုံပါလဲကျွန်တော်တို့ဆက်ဆံတာ။အဲ့တော့ဒီလိုရပ်ွက်လို့ကျွန်တော်တို့ကဆက်ဆံရပ်ွက်ရပ်ွက်မှာဘယ်လက်မှုစပ်ပေးလို့ရှိရင်ကျွန်တော်စီမံနေတဲ့လေဘယ်လက်မှုစပ်ပေးလို့ရမယ်ဘယ်ရင်းနဲ့စပ်ပေးလို့ရမယ်ဆိုတာရှိတယ်။ဒါကိုကျွန်တော်တို့ကစူးစမ်းပြီးတော့ရင်စီမံကော်မတီမှာဆုံးဖြတ်မှာ။အမိမြေအယံမြေစီမံကိန်းကို1998ခုနှစ်ကစတင်ကောင်းထည်ပေါ်ခဲ့ပြီးမြေခွက်400ကျော်စုစုပေါင်းဧရိယာ38ဧကခန့်ရှိတယ်လို့သိရပါတယ်။စီမံကိန်းလုပ်ငန်းလက်ကျန်ရှိနေသေးတဲ့အတွက်သက်ဆိုင်ရာကိုမလွှဲပြောင်းရသေးဘူးလို့အမိမြေအင်အားစီမံကိန်းကောင်းထဲဖော်ဆောင်သူဦးတင်မြင့်အမိမြေကတော့ပြပါတယ်။ကျွန်တော်နိုင်တက်ပါ